မောင်တော်မြို့နယ်မြောက်ဖြားပိုင်းရှိစာလီတောင်ကျေးရွာကနေရဲဆုံခွာထွက်ပြေးလာခဲ့ကြတဲ့မိသားစုဝင်တွေလမ်းမှာတိုက်ခိုက်ခံခဲ့ရပြီး14ဦးသေဆုံးက5ဦးပြဆုံးနေပြီး2ဦးကတော့ဒဏ်ရာရနဲ့အောင်တပြေကျေးရွာကိုရောက်ရှိလာခဲ့တယ်လို့သိရပါဗျ။စာလီတောင်ရန်ခါစီတီကျေးရွာကနေရဲဆုံခွာထွက်ပြေးသူမိသားစုတွေဟာလမ်းမှာအထားနဲ့ခုတ်ခံခဲ့ရတာဖြစ်ပြီးအမျိုးသမီးတွေနဲ့ကလေးငယ်တွေအပါအဝင်14ဦးသေဆုံးခဲ့တာဖြစ်ပါတယ်။ဒဏ်ရာရနဲ့ထွက်ပြေးလွတ်မြောက်လာသူ2ဦးကတော့အောင်တပြေကျေးရွာမှာဆေးကုသမှုခံယူနေရတယ်လို့သိရပါဗျ။အဆိုပါစာလီတောင်ရန်ကာစီတီကျေးရွာဟာအိမ်အောင်စု12ဆရှိတဲ့ဒိုင်းနယ်လူမျိုးတွေနေထိုင်တဲ့ကျေးရွာဖြစ်ကြောင်းလုံခြုံရေးကိုစိတ်မချရတဲ့အတွက်နေရက်ဆုံးခွာထွက်ပြေးခဲ့ရမှာနေ့လယ်ပိုင်းကထွက်ပြေးလာခဲ့တဲ့အိမ်အောင်စု5ဆရှိလူ20ခန့်မှာအောင်တပြေကျေးရွာကိုကောင်းမွန်စွာရောက်ရှိလာခဲ့ပေမဲ့ကျန်အိမ်အောင်စု8ဆကမိသားစုဝင်တွေဟာအောင်တပြေကျေးရွာကိုထွက်ခွာလာကြစဉ်ဓာတ်နဲ့အလန်းမှာအခုတ်ခံခဲ့ရတာဖြစ်တယ်လို့သိရပါဗျ။စာလီတောင်ကျေးရွာမှာအိမ်ရှိအိမ်လောက်ရှိပြီးစုစုပေါင်း22ဦးရှိတဲ့အနေနဲ့နေရက်ဆုံးခွာထွက်ပြေးလာစဉ်ဝေလာတောင်ကိုသွားတဲ့လမ်းမှာကြောင်ထိုးဆိုတဲ့ဘင်္ဂလီရွာသားတွေကဓာတ်နဲ့လိုက်ခုတ်တဲ့အတွက်14ဦးသေဆုံးက5ဦးပျောက်ဆုံးနေပြီး2ဦးကတော့ထွက်ပြေးလွတ်မြောက်လာခဲ့တာဖြစ်တယ်လို့အောင်တပြေကျေးရွာကဒေါ်မတ်သိန်းနုကပြောပါဗျ။အသက်ခံခဲ့ရတဲ့အထဲမှာဒေါ်ဦးခင်နဲ့သမီးလေးတယောက်လည်းပါတယ်လို့သိရတယ်။မနေ့ပိုင်းထွက်ခွာလာခဲ့တဲ့မိသားစု5ဆကတော့ဘာမှမဖြစ်ပဲအောင်တပြေကျေးရွာကိုရောက်နေခဲ့တယ်။နောက်မှလာတဲ့အုပ်စုကဓာတ်နဲ့အခုတ်ခံရတာဖြစ်ပါတယ်လို့ဦးကျန်ဝင်းကပြောပါတယ်။အဆိုပါဒေသအတွင်းမိုးရင်းကာလအတွင်းသွားရေးလာရေးခက်ခဲပြီးတောတောင်တွေကိုဖြတ်ခါထွက်ပြေးလာခဲ့ရတာဖြစ်တယ်လို့သိရပါတယ်။အောင်တပြေကျေးရွာကတော့နေချားဆောင်ရဲစခန်းနဲ့ထိစပ်နေတဲ့အတွက်လုံခြုံရေးကိုနေချားဆောင်တပ်ကကာကွယ်ပေးထားတာကြောင့်လက်ရှိမှာအကြမ်းဖက်သမားတွေဝင်ရောက်တိုက်ခိုက်ခြင်းမရှိသေးပေမယ့်ရွာပြင်ကိုမထွက်ဘဲနေနေရတယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်သမားတွေရဲ့ချောင်းမြောင်းပစ်ခတ်နေမှုကြောင့်လမ်းသွားနေသူဟိန်းသူအမျိုးသားတအူးလည်းကြီးစံထိမှန်တိုက်ဆုံသွားခဲ့ရတယ်လို့မောင်တော်မြို့ရဲစခန်းရဲ့အတည်ပြုပြောကြားချက်အရသိရပါတယ်။